2024ခုနှစ်သကောင်စင်းကောက်ပြီးတဲ့အခါနိုင်ငံတော်ကတိုင်းရင်းသားဒေသတွေပါမကြမ်းရွေးကောက်ပွဲလုပ်မဲ့အကြောင်းစစ်ကောင်စီဥက္ကဋ္ဌကမကြာခဏထုတ်ဖော်ပြောဆိုနေသလိုတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရေးစာချုပ် NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်တွေကိုနေပြည်တော်မှာတဖွဲ့ချင်းခေါ်ယူဆွေးနွေးနေပါတယ်2023ခုနှစ်စက်တင်ဘာလ21ရက်နေ့ကစစ်ကောင်စီရဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီနဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS တို့နေပြည်တော်မှာတွေ့ဆုံပြီးအပြစ်ရတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေထိန်းချုပ်ရာဒေသတွေမှာရွေးကောက်ပွဲလုပ်ဖို့ဆွေးနွေးခဲ့ပါတယ်ဒါပထမဆုံးအကြိမ်မဟုတ်ပဲအရင်ကလည်း NCA 10ဘွဲ့တဲက9ဘွဲ့ကိုစစ်ကောင်စီကနေပြည်တော်မှာအကြိမ်ကြိမ်ခေါ်ယူတွေ့ဆုံပြီးဆွေးနွေးနေတာပါရွေးကောက်ပွဲကိုတိုင်းရင်းသားဒေသတွေမှာပါလုပ်နိုင်ဖို့စစ်ကောင်စီဘက်ကစဉ်းစားချက်ရှိနေတယ်လို့အပြစ်ရတိုင်းရင်းသားလက်နက်ကိုင်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ကရင်ငြိမ်းချမ်းရေးကောင်စီအဖွဲ့ကဘုံမူကြီးစောကျော်ညွန့်ကပြောပါတယ်ကျွန်တော်တို့ငါဖွဲ့သွားတဲ့အချိန်တော့လည်းပဲအဲ့ဒီရွေးကောက်ပွဲကိစ္စပြန်လာဆွေးနွေးတာရှိပါတယ်အဲ့ဒီတော့ဆွေးနွေးချက်ရကတော့ရွေးကောက်ပွဲလောက်တဲ့အခါကျရင်လည်းပဲတနိုင်ငံလုံးအတိုင်းအတာနဲ့လုံနိုင်အောင်သူတို့ကစဉ်းစားချက်တွေရှိတယ်တနိုင်ငံလုံးအတိုင်းအတာအတွက်ရွေးကောက်ပွဲတက်လူအားတဲ့ဒေသတွင်းကြီးကြီးညံမှုရှိဖို့ကလည်းခရကျတဲ့ဆိုတာကိုနှစ်ဖက်အပြန်အလှန်နားလည်တယ်တနိုင်ငံလုံးအတိုင်းအတာနဲ့ဒီရွေးကောက်ပွဲလုံနိုင်ဖို့အတွက်လူအားတဲ့ဒေသတွင်းကြီးကြီးညံကြီးရှိလာဖို့အတွက်နှစ်ဖက်စလုံးဆက်လက်ဒူပန်းဆောင်ရွက်ဖို့လောလောဆယ်တော့အဲ့လောက်ရှိပဲတန်ပြီးညီမှုတွေရှိပါတယ်နိုင်ငံတော်မကြုံမှုတဲ့လက်နက်ကိုင်ပြိပက္ခတွေပြင်းထန်နေချိန်မှာရွေးကောက်ပွဲလုပ်ဖို့အခက်အခဲရှိတယ်လို့သူကဆိုပါတယ်မြန်မာစစ်တပ်နဲ့အပြစ်ရစာချုပ်လက်မှတ်ရေးထိုးချိန်ကတိုင်းသားလက်နက်ကိုင်အဖွဲ့10ဘွဲ့ပါဝင်ခဲ့ပေမဲ့2021ခုနှစ်အာဏာသိမ်းပြီးတဲ့နောက်ကရင်မျိုးသားအစည်းအရုံး KNU ချင်းမျိုးသားတပ်ဦး CNF နဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF အဖွဲ့အပါအဝင်၅ဘွဲ့ကစစ်ကောင်စီနဲ့ဆက်ပြီးမဆွေးနွေးတော့ပါဘူး။ရခိုင်ပြည်လူမျိုးရေးပါတီ ALP ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA ကရင်မျိုးသားအစည်းအရုံးညီညာရေးကောင်စီ KNU KNLAPC လာဟုဒီမိုကရက်တစ်အစည်းအရုံး LDU မွန်ပြည်သက်ပါတီ NMSPပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO နဲ့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS တို့က NCA ကိုဆက်လက်ကင်ဆွဲပြီးဆက်ပြီးဆွေးနွေးနေပါတယ်။ကြံ၅ဘွဲ့ကတော့စစ်တပ်ကအာဏာသိမ်းလိုက်တဲ့အတွက် NCA ပြတ်သွားပြီလို့အတိအလင်းထုတ်ဖော်ပြောဆိုပါတယ်။လက်ရှိဆွေးနွေးနေတဲ့ NCA တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့လှုပ်ရှားနယ်မြေတွေကိုလေးလာဆန်းစစ်တဲ့အခါကရင်မွန်ရှမ်းစတဲ့ပြည်နယ်တွေနဲ့တနင်္လာရီတိုင်းမှာအခြေချလှုပ်ရှားနေတာတွေ့ရပါတယ်။ဒါကြောင့်အဲ့ဒီဒေသတွေမှာရွေးကောက်ပွဲလုပ်နိုင်ရေးကိုစစ်ကောင်စီကစီရင်နေတာပါ။ကရင်မျိုးသားအစည်းအရုံး KNU ပြောရေးဆိုခွင့်ရှိသူဖရူစောတော်နီးကတော့သူတို့ထိန်းချုပ်ထားတဲ့ကရင်ပြည်နယ်ပဲခူးတိုင်းမွန်နဲ့တနင်္လာရီဒေသတွေမှာစစ်ကောင်စီရဲ့ရွေးကောက်ပွဲအိမ်မက်ဖြစ်လာမှာမဟုတ်ဘူးလို့ RFA ကိုပြောပါတယ်။ရွေးကောက်ပွဲတစ်ခုလုပ်မယ်ဆိုတော့နည်းမြင်တည်ငြိမ်ထိန်းချုပ်တာသူဒီနေ့ဒီကာလမှာသူကနည်းမြင်နဲ့ဆုံးရှုံးကုန်ပြီလေတို့တမူကြီးကိုယ်တိုင်ထုတ်ပြောတာရှိတယ်လေဟိုမြောက်ပိုင်းကနေပြင်မနာနယ်စပ်နေအဲ့ဒီဘကိုတိုင်းစစ်တောင်းမြေရှိဖက်ကန်းနောက်ဖက်ကန်းသူကအဲ့ဒါဘလို့မှထိန်းချုပ်လို့မရတော့ဘူးဆိုတော့အဲ့ဒီအောက်ဘက်ဆိုးဆင်းချလာပြီးတော့တက်မှတည်းတထုံပဲဆိုရင်လည်းအဲ့ဒီမှာသူဘလို့မှနည်းမြင်တွေကိုမလွှမ်းမိုးနိုင်တော့ဘူးမော်လမြိုင်ရေးပိတ်တွေကျွန်တော်တို့တက်တယ်နေ့တိုင်းစစ်ဆေးလုပ်နေတယ်အဲ့ဒီလမ်းမကြီးပေါ်မှာအဲ့ဒီနည်းမြင်မှာသူဘလို့လုပ်မလဲရွေးကောက်ပွဲကျွန်တော်တို့ကတော့မဖြစ်ဖြစ်တဲ့နေ့တဲ့ဆန့်ကျင်မှာပဲလေတရုတ်ဘာဝင်နိုင်ငံတချို့ကစစ်ကောင်စီရဲ့ရွေးကောက်ပွဲအတွက်ညီးပညာအကူအညီတွေပေးပြီးချင်းမြောက်အောင်လုပ်ဖို့တွန်းအားပေးနေပေမဲ့ KNU ကတော့ရအောင်ဖြစ်မယ်လို့သူကပြောပါတယ်။ဒီပြောဆိုချက်နဲ့ပတ်သက်လို့အမြင်သဘောထားသိနိုင်ဖို့စစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းကို RFA ကတယ်လီဖုန်းခေါ်ခဲ့ပေမဲ့ဖုန်းမကင်ပါဘူး။ဒါကြောင့်စစ်တပ်အရာရှိဟောင်းတွေနဲ့ဖွဲ့စည်းထားတဲ့တင်းနေကမဟာဗျူဟာလိလာရဲ့အဖွဲ့အမှုဆောင်ညွှန်ကြားမှုဦးသိန်းထွန်းဦးကိုဆက်သွယ်မေးမြန်းတဲ့အခါမှာလက်နဲ့ကင်ပြီးတစ်ချိန်လုံးတိုက်နေမဲ့အစားရွေးကောက်ပွဲရင်ကျင်းမှုလွတ်တော်ကတဆင့်ဆွေးနွေးတာကပိုပြီးကောင်းတာကြောင့်ရွေးကောက်ပွဲကဖြစ်ကိုဖြစ်လာရမယ်လို့ RFA ကပြောပါတယ်။အဓိကကရွေးကောက်ပွဲနဲ့တွားမယ်။ရွေးကောက်ပွဲနဲ့တက်လာပြီးတော့ဒီလွတ်တော်တွေမှာဝင်ပြီးတော့ဝင်ရောက်ပြီးတော့အစိုးရဆွေးနွေးကြမယ်၊တင်သွင်းကြမယ်။ဒါကဒီလွတ်တော်ဆိုင်ရာရည်ရွယ်မှုအဆင့်ဖြစ်လာပါလိမ့်။အဲ့တော့အဓိကကလက်နဲ့ကင်ပြီးတော့တစ်ချိန်လုံးထိုက်ခိုက်နေမဲ့အစားလွှတ်တော်ထဲမှာကုဒေတာကောင်းကျိုးရောတိုင်းပြည်ကောင်းကျိုးရောအကုန်လုံးဆောင်ရွက်နေတဲ့ကိစ္စတော့တကယ်တမ်းဒီတိုင်းပြည်ပေါ်မှာစေတနာရှိတဲ့တိုင်းသားတွေဒါတချို့တစ်ခါတည်းမှာသူတို့ဟိုးတုန်းက
ချင်းတွေတချို့ကြောင့်လက်နဲ့ကင်ခဲ့ကြတယ်မယ်အခုချိန်မှာဒီလက်နဲ့ကင်တာဟာဒီတအကောင်ဆုံးမဖြစ်နိုင်ဘူးဆိုတာသိလာကြတဲ့လူတွေကတော့ရွေးကောက်ပွဲလမ်းကိုရွေးကြမှာပဲလေအဲ့တော့မဖြစ်နိုင်ကြဘာအကြောင်းမှမရှိအောင်ဒုံညုံရေးရအမြင်ဖော်လို့တဲ့တိုင်းသားအရေးလိလာသုံးသက်သူတူကတော့စစ်ကောင်စီနဲ့ငြင်းငြင်းရေးဆွေးနွေးတဲ့တိုင်းသားလက်နဲ့ကင်ဒေသတွေမှာရွေးကောက်ပွဲလုပ်ခွင့်ပေးရင်အဲ့ဒီဒေသဟာစစ်ကောင်စီအုပ်ချုပ်ရေးလက်အောက်ကိုရောက်သွားမယ်လို့RFA ကိုပြောပါတယ်။နေမီတတ်တမမရှိတဲ့အဖွဲ့ကဟိုတော်တော်နေတယ်ပေါ့နော်။သူပြဒီ RCSS မျိုးနေမီရှိတဲ့အဖွဲ့ကတဖွဲ့ပဲရှိတယ်ပေါ့နော်။ဆူနွေတဲ့ထဲမှာကျတော့အဲ့လိုနေသားမဖြစ်တဲ့ကံကျတော့ RCSS လိုမျိုးဖွဲ့ကလည်းလက်ခံဖို့ကက်ခဲတယ်မလို့ကျွန်တော်ထင်တယ်ပေါ့နော်။လောက်ခွိပေးလိုက်မယ်ဆိုရှိရင်ဒီအုပ်ချုပ်ရေးအာဏာတက်ရောက်မှုကဒီနေပြည်တော်ရဲ့ဒီ2008အောက်ကိုကြောက်သွားတဲ့ပုံစံမျိုးတက်ရောက်။အရင်ကတည်းကပြဿနာတွေများလာတဲ့မြန်မာနိုင်ငံမှာစစ်တပ်အာဏာမသိမ်းခင်ကလည်းတန်းသားလက်နက်ကင်အဖွဲ့ထိန်းချုပ်ရာဒေသတွေမှာရွေးကောက်ပွဲလုပ်နိုင်ဖို့ဆွေးနွေးခဲ့ကြဘူးပေမဲ့တချို့ကလက်ခံပြီးတချို့ကလက်မခံတာကြောင့်မအောင်မြင်ခဲ့ဘူးလို့သူကပြောပါတယ်။နိုင်ငံရေးလှိလာသုံးသက်သူဦးသန်းစိုးနိုင်ကလည်းမြန်မာနိုင်ငံနယ်မြေတဝက်ကျော်လောက်ဟာတန်းသားလက်နက်ကင်အဖွဲ့တွေရဲ့ထိန်းချုပ်မှုအောက်မှာရှိနေတာကြောင့်စစ်ကောင်စီကဘလောက်ပဲစီးယုံပါစေကျူးပန်းချက်ကလက်တွေဖြစ်လာမှာမဟုတ်ဘူးလို့ပြောပါတယ်။ကောင်မြင်နေပြီတော့ဝဲကျော်တော့လောက်ကတိုင်းနာလို့တိုင်းပါစီဒီသို့မဟုတ်ခုချုံကောင်မရှိနေရတာအဲ့ဒီဒေတာမှရှိနေတဲ့တိုင်းနာလည်းနဲ့ဖွဲ့စည်းပြီးဘူးကောက်ပဲကျင်းပဖို့အတွက်မိတ္တရာခံလို့စိတ်ဆန္ဒရှိပုံရတယ် NGA စာချုပ်ကိုဆက်လက်ကောင်းဖက်ဖို့ဆုံးဖြတ်ထားတဲ့ဖွဲ့စည်းကြတဲ့ဆင့်တိုင်းနာလည်းနဲ့ဖွဲ့စည်းကြတာဒီမှာရေကောက်ပဲကျင်းပနိုင်အောင်ဂျူးပန်းတူတဲ့သဘောနဲ့ဒီစကားတွေပြောနေလို့ထင်ပါတယ်ဘယ်လိုမှအဲ့ဒီဆိုပြချက်ကလည်းကွန်ထက်ပေါ်နိုင်မဲ့အခြေအနေမရှိပါဘူးခင်အထွေထွေရွေးကောက်ပွဲကိုနိုင်ငံတော်ဟန်းလှုပ်သွားမယ်လို့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူရင်းမင်းအောင်လှိုင်ကအစည်းအဝေးတွေမှာမကြာခဏထုတ်ဖော်ပြောဆိုထားပါတယ်စက်တင်ဘာလ9ရက်သူ့ရဲ့ရှမ်းပြည်နယ်ခီးစင်မှာလဲ2024ခုနှစ်အောက်တိုဘာလမှာပြည်လုံးကျွတ်သကောင်စင်းကောက်မယ်ပြီးရင်ရွေးကောက်ပွဲကိုအစောဆုံးလုပ်မယ်လို့ပြောထားပါတယ်ဒါပေမဲ့ဘယ်လဘယ်ရက်ဆိုတာကတော့အတိအကျမပြောနိုင်သေးပါဘူးနိုင်ငံရေးအကဲခတ်တွေနဲ့ရွေးကောက်ပွဲလိလာစောင့်ကြည့်သူတွေကတော့နိုင်ငံတော်ဝန်လက်နက်ကင်ခုခံတွန်းလှန်မှုတွေကြောင့်စစ်ကောင်စီရဲ့ရွေးကောက်ပွဲဟာအခုချိန်ထိမရေရာမတေချာတဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့ပြောနေကြပါတယ်ခင်ဗျာကျွန်တော်တင်အောင်ခိုင်ပါဒီသတင်းကို American ပြည်တော်စု Washington DC မြို့ကနေတင်ပြခဲ့တာပါ